အားလုံးမင်္ဂလာပါကျွန်တော်နာမည်ဒေါက်တာဝင်းခိုင်ပါကျွန်တော်က SPSS မှာ graph တွေဘယ်လိုဆွဲရမလဲဆိုတာကိုပြောပြနေတာဖြစ်ပါတယ်အခုဒီနေ့ဆက်ပြီးတော့နော် multiple line graph တစ်ခုဘယ်လိုဆွဲရမလဲဆိုတာလေးကိုဆက်ပြီးတော့ပြောပြပါမယ် multiple line graph ကိုဘယ်အချိန်မှာဆွဲမလဲဆိုရင် two discrete နဲ့ one continuous variable ရဲ့ interaction ရှိမရှိကျွန်တော်တို့သိချင်ရင်ကျွန်တော်တို့ multiple line graph ကိုဆွဲပြီးတော့ကျွန်တော်ကကြည့်လို့ရပါတယ်။ဒါက continuous variable ကိုနော် categorized by discrete variable နဲ့နော်နှိုင်းယှဉ်ကြည့်ရင်ကျွန်တော်ကဒီ multiple line graph ကိုဆွဲပါမယ်။နောက်က two discrete နဲ့ one continuous ရဲ့ trend ကိုသိချင်ရင်ကျွန်တော်က multiple line graph ကိုဆွဲပါမယ်။အရင်ဆုံးကျွန်တော်တို့ interaction ဆိုတဲ့ကိစ္စလေးကိုအရင်ဆုံးပြောပြပါမယ်။ကျွန်တော် SPSS မှာကျွန်တော်data set ကိုဖွင့်ပါမယ်ဒီ data set ကတော့ SPSS install လုပ်ပါနဲ့နမူနာပါမှာပဲ data set လေးပါသူကကျွန်တော်တို့ SPSS install လုပ်လိုက်တဲ့နော် folder ကျွန်တော်ရဲ့အောက်မှာရှိရဆို program file အောက်မှာရှိပါတယ် program file အောက်က IBM အောက်က SPSS အောက်က statistics အောက်က version 25 အောက်မှာ sample လေးရှိပါတယ်အဲ sample မှာ English sample မှာကျွန်တော်တို့ဒီနေ့ကျွန်တော် ADL ဆိုတဲ့ file လေးနဲ့ကျွန်တော်နမူနာပြပါမယ်ဆိုတော့ ADL ဆိုတဲ့ file လေးကိုကျွန်တော်ဖွင့်လိုက်တယ်ဖွင့်လိုက်ပြီးတော့ကျွန်တော်တို့နော် multiple line graph ဆွဲပါမယ်အဲ့တော့ chart ပြတော့ရင်ကကျွန်တော်တို့နော်ဘာမျိုးရွေးမယ်ဆိုတော့ line တွေက multiple line graph ကိုကျွန်တော်တို့ရွေးပါမယ်multiple line graph ကိုကျွန်တော်ဆွဲမယ်လို့ပြောပြီးတဲ့အခါမှာခုနကျွန်တော်တို့ပြောပြလို့သူ့ရဲ့နော်two discrete နဲ့ one continuous variable လို့ဆိုရတဲ့အတွက်ကျွန်တော်တို့က two discrete ပေါ့နော်discrete တစ်ခုကတော့ကျွန်တော် hypertension ဆိုရတဲ့ discrete တစ်ခုကိုကျွန်တော်ဆွဲပါမယ် continuous ဆိုတော့ကျွန်တော် attack ကိုကျွန်တော်ဆွဲပါမယ် attack ပေါ့နော်attack နဲ့ hypertension ရှိရမရှိရဘူးကျွန်တော် according to ကျွန်တော် post stress depression နဲ့ရှိမရှိနဲ့ကျွန်တော်တို့နော်ဆွဲလိုက်မယ်ဆိုရင်ကျွန်တော် graph ဒီလိုပုံစံလေးရပါမယ် okay ဆိုရင်နော်ဒီပုံလေးကတော့ကျွန်တော်တို့နော်yes နဲ့ no နဲ့ကတော့နော်ဒီမှာအပြာနဲ့အနီလေးက nearly the same ဆိုတော့ထပ်နေပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့ဒီ scale ပေါ့ဒီ scale ကနော်3ညံပြီးတော့မှ80မှာအရန်ကိုနီးနေပါကျွန်တော်ဒါမျိုးကို scale လေးကိုကျွန်တော်ဘာလုပ်လိုက်မလဲဆိုတော့အနေငယ်ပြောင်းလိုက်မယ်ပေါ့နော်ဒီ scale လေးကိုကျွန်တော်နော်ပြောင်းမယ်ဆိုရင်ဒီ 8 တိုင်မျိုးရွေးမယ်ရွေးပြီး double click လုပ်လိုက်မယ်ပေါ့နော်ဆိုရင်ကျွန်တော်တို့ရဲ့နော်minimum ကိုကျွန်တော်50လောက်နော်ထားပြီးတော့ increment ကိုကျွန်တော်2လောက်ပဲကျွန်တော်ပေးလိုက်မယ်ပေါ့နော်အဲဆိုရင်ကျွန်တော်ကနော်ဒီလိုပုံပေးပါမယ်နော်ဆိုတော့2ကတိတ်နော်တိတိတတမရှိပါဘူးဆိုတော့ကျွန်တော်တခါသူ့ကို0.2လောက်ကျွန်တော်ပေးလိုက်မယ်ပေါ့နော် 0.2 လောက်ပေးလိုက်ရင်တော့တိတိတတscale ကနော်အဲ့အရာအများကြီးမပြောင်းဘူးဆိုတော့ကျွန်တော်နော်ခုနငကိုနော်ငကိုဒီ scale ကိုပဲကျွန်တော်ပြန်ပြီးတော့နော်ရကြမှာတော့ပြောချင်တဲ့ဘောကကျွန်တော်တို့ဒီနော် scale ရဲ့နော် increasement ပေါ့နော်ဒီ scale ရဲ့ increasement ကိုyes နော်ဒီ scale ရဲ့ increasement ကိုကျွန်တော်ပြောင်းလိုက်တဲ့အခါမှာနော်ဒီမှာ post stroke depression ရှိတာနဲ့မရှိတာနဲ့ဒီဘိုင်းနှစ်ဘိုင်းက hypertension ရှိမှုမရှိမှုနဲ့เนาะဒီ mean age မှာကျွန်တော်တို့เนาะ parallel နီးပြီးထွက်ပါတယ်เนาะဒါဆိုရင်ကျွန်တော်ဘာအဓိပ္ပာယ်ရမယ်ဆိုရင်เนาะ interaction မရှိဘူးပေါ့ဒီနှစ်ခုเนาะဒီဘိုင်းနှစ်ခုဖြတ်သွားတာမရှိတဲ့အတွက် interaction မရှိဘူးဆိုရဲเนาะအဓိပ္ပာယ်မျိုးကိုကျွန်တော်တို့ကနားလည်လို့ရပါတယ်เนาะဆိုတော့ interaction မရှိတဲ့ဟာမျိုးနမူနာပေါ်ပြပေးရပေါ့เนาะကျွန်တော်နောက်တစ်ခုဆွဲကြည့်အောင်ဒီခါကျွန်တော်နော် graph မှာကျွန်တော်တို့နော်ဒီ hypertension အစားကျွန်တော် diabetes စိမ်းနဲ့ကျွန်တော်ဆွဲကြည့်ပါမယ်ပေါ့နော် diabetes နဲ့နော် stroke နဲ့ဆိုရင်ဒါ interaction ရှိရဲဆိုတော့ဒါပြတယ်ပေါ့နော်ဆိုတော့ဒီမှာကြည့်ရင်တို့နှစ်ခုကအနေငယ်မှာပါဖြစ်အောင်ဖြတ်သွားတယ်ဟုတ်လားခုနကပဲကျွန်တော် scale ကျွန်တော်ပြန်ပြောင်းကြည့်မယ်scale ပြောင်းကြည့်လိုက်မယ်ဆိုရင်သူ့ရဲ့နော် scale ကိုကျွန်တော်2လောက်ပဲထားလိုက်မယ်ဆိုရင်နော်
50ပေါ့နော်ဆိုတော့50ရပြီးတော့2ပေါက်ပဲ2ပေါက်ပဲကျွန်တော်ထားမယ်ပေါ့နော်2ပေါက်ပဲထားမယ်ဆိုရင်ကျွန်တော်ရဲ့နော်ဒီပုံလေးဟာနော်ဒီလိုကြက်ချေကပ်မှာဖြတ်အောင်တွေ့ပါမယ်အဓိပ္ပာယ်ကတော့ diabetes နဲ့ stroke နဲ့ interaction ရှိရပေါ့နော်အဲ့လိုအဓိပ္ပာယ်မျိုးပြောချင်တာပေါ့နော် sorry stroke မဟုတ် post stroke depression နဲ့ပေါ့နော်interaction ရှိရဆိုတဲ့အဓိပ္ပာယ်ပေါ့နော်ခုနကျွန်တော်ရဲ့အပေါ်ကနော် hypertension နဲ့ပုံမှာ parallel ရတယ်ပေါ့နော်ဒါဆိုရင်အဓိပ္ပာယ်ကဒါဟာ interaction မရှိဘူးဒါဟာ interaction ရှိရပေါ့နော်ဆိုတော့အမျိုး interaction ရှိပါမရှိပါဘူးတည်ကြရင်ကျွန်တော် multiple line graph ပြီးနေဆိုလို့ရပါတယ် okay နောက်တစ်ခုက continuous variable two continuous variable နဲ့ one discrete နဲ့ကိုเนาะကျွန်တော်က compare လုပ်တာမျိုးကျွန်တော်ကဆွဲကြည့်မယ်ပေါ့เนาะဟောဒီခါကျွန်တော်ကเนาะcredit card ကိုကျွန်တော်เนาะ credit card ဆိုရဲဒီ file မျိုးကိုကျွန်တော်ဖွင့်လိုက်မယ်ဟော credit card ဆိုရဲ file မျိုးမှာကျွန်တော်တို့เนาะဘာရှိလဲဆိုတော့credit card မဟုတ်ဘူး sorry ကျွန်တော်နောက်ထပ် customer database ဆိုတဲ့အားမျိုးကျွန်တော်ဖွင့်လိုက်မယ်customer database နော် customer database file မျိုးဖွင့်လိုက်ဆိုတော့ customer database file မှာကျွန်တော်တို့ဘာဖြစ်ရှိလဲဆိုတော့ဒီဥရဲ့နော်ဒီအသုံးစိတ်ပေါ့နော်အသုံးစိတ်တွေကို amount of spend ပေါ့နော်ဒီမှာပါရှိရဲဆို amount of spend in the primary cut နဲ့ amount of spend နော် on the secondary နော် so ဒီ amount spend ပေါ့ cut spend cut to spend ဆိုတဲ့ variable နှစ်ခု this is a continuous variable နှစ်ခုပေါ့နော်ဒီ continuous variable နှစ်ခုကိုကျွန်တော်ကone discrete ပေါ့ male female gender နဲ့ကျွန်တော်ကနှိုင်းယှဉ်ကြည့်မယ်ပေါ့အဓိပ္ပာယ်ကဘာလဲဆိုတော့ဒီ amount of spend နော် amount of spend in the primary cut နဲ့ secondary cut နှစ်ခုမှာနော်ဒီယောက်ျားမိန်းမကွာခြားသလားပေါ့ကျွန်တော်ဒါလေးကိုနော်ကြည့်ချင်တာဖြစ်တဲ့အတွက်ကျွန်တော်ဒါလေးကိုနော် multiple line graph ပြီးကျွန်တော်ဆွဲကြည့်ပါမယ်အဲ့တော့ဆွဲမယ်ဆိုရင် graph A ကချပြတာပဲမှာနော်ကျွန်တော်တို့ထားမယ်ထုံးစံတိုင်းကျွန်တော်တို့ line မှာနော် multiple line graph ပြီးဆွဲso အရာနော်ဒီမှာနည်းနည်းထူကြပြီတခုရှိရဲ့ဒီချာပြီးကြည့်ထားမယ် so amount of spend နော် on the ကျွန်တော်ရဲ့ primary cut ပေါ့နော်ဒါကကျွန်တော်မမြင်ရတဲ့နေ့ပြီးရွှေ့ပြမယ် amount of spend နော် last spend မှာ primary cut မှာအုံဆွဲရပြီကျွန်တော်ဒီမှာ y axis မှာထည့်လိုက်တယ်ပေါ့နော် mean value နဲ့ပြီးရင်ကျွန်တော်ဒီ continuous variable နောက်တစ်ခုကိုပဲနော်နောက်တစ်ခုကိုပဲဘယ်မှာပဲထည့်မှာလဲဆိုတော့ဒီ y axis ပေါ်မှာပဲကျွန်တော်ထည့်မှာဒါပေမဲ့ထည့်တဲ့အခါမှာကျွန်တော်တို့နော်ဒီချာလေးကြည့်မယ်ပေါ့နော် y axis ပေါ်မှာယူထည့်တဲ့အခါမှာနော်အလဲမှာထည့်ရင်နော်ဘာမှပြောင်းလဲမှုမရှိဘူးဟို economy mouse ကိုပေါ်တင်လိုက်ရင်ဒီမှာ plus sign လေးနဲ့နော်ဒီမှာဘာဖြစ်သွားလဲဆိုတော့ပုံလေးပြောင်းသွားတယ်ပေါ့နော်ဆိုတော့ဒီအလဲပြီးမှယူဖြစ်ရင်ဒီကားလေးကမပေါ်ဘူးကျွန်တော်က to continue ကိုထည့်မှာဖြစ်တဲ့အတွက်ကျွန်တော်ကနော်ဒီ plus sign လေးပေါ်အောင်ကျွန်တော်ကထည့်ရမယ်နော်အဲ့လိုထည့်လိုက်ပြီဆိုလို့ရှိရင်လာမေးပြီနော်အဲ့တော့ value from your variable နော် summarize လုပ်မယ်ပေါ့အဲ့ဘောကပါလဲဆိုဒီ amount နှစ်ခုရဲ့ summary ကိုကျွန်တော်ကကြည့်ပါပေါ့နော် amount နှစ်ခုရဲ့ summary ကိုကြည့်ပါအဲ့တော့ကျွန်တော်ဘယ်မှာ primary ထည့်ပြီးရဆို secondary ကိုကျွန်တော်ရွေးလိုက်ပေါ့နော်ပြီးရင် okay ဆို summary လေးကျွန်တော်ထည့်လိုက်ရတဲ့ဘောပဲအဲ့တော့နော်ပြီးတော့မှကျွန်တော်တို့ဆွဲကျင်တဲ့ gender ပေါ့နော်ဆွဲကျင်တဲ့ gender ကိုကျွန်တော် cover နေရာမှာထည့်လိုက်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့နော်ကြည့်ကြအောင်ဘယ်လိုဖြည့်မျိုးရလဲပေါ့ဆိုရင်ဒီမှာနော် amount of spend primary နဲ့ amount of spend secondary တော့ continuous variable နှစ်ခုနော်ဒီ continuous variable နှစ်ခုရဲ့ mean ကိုဒီမှာဖော်ပြပြီးရင်ကျွန်တော် according to gender ပေါ့နော်အဲ့ဒီမှာကြည့်ရင်ဘာအဓိပ္ပာယ်ရမလဲကျွန်တော်ဒီကောင်နည်းနည်းလေး scale ကိုတရားတော့ကျွန်တော်ပြောင်းကြည့်လိုက်နော်အဓိပ္ပာယ်ရမှာပဲဆိုရင်နော် scale ကိုကျွန်တော်ဥမာ200နော် sorry major တော့200 minimum ကိုကျွန်တော်100လောက်ကျွန်တော်ပြောင်းကြည့်လိုက်နော်
နောက်ကြည့်ပါရင်ဟာမှာအဓိပ္ပာယ်ပါပဲဆိုရင်ဒီမှာနော်မေးရဲ့ primary ကသူ့ရဲ့ mean ကတလောက်ရှိပြီ second mean ကတလောက်ရှိတယ် female ရဲ့နော် primary က primary ကတလောက်ရှိပြီ second mean တလောက်ရှိတယ်ပေါ့နော်ဆိုတော့အဓိပ္ပာယ်ပါပဲဆိုတော့ primary ကမှာပဲဖြစ် secondary ကမှာပဲဖြစ် male နဲ့ female ကနော် female ကနည်းနည်းလေးပိုနေပဲပေါ့နော် male ကပိုများပဲပေါ့ဒါဆိုရင်ဒါပါပဲဆိုတော့ two continuous variable နှစ်ခုရဲ့နော်နှစ်ခုရဲ့ discrete variable ဆိုရဲနော်ယောက်ျားမိန်းမရဲ့နဲ့ကိုနှိုင်းယှဉ်ပြီးတော့ကျွန်တော်တို့ဆွဲလိုက်တယ်graph တစ်ခုပေါ့နော်ဒါပြီးကျွန်တော်ရဲ့တတိယ compare two continuous variable categorized by the discrete variable ပေါ့နော်ဟုတ်ပြီနောက်ဆုံး multiple line graph တစ်ခုကတော့ကျွန်တော် trend ပေါ့နော် two discrete and one continuous ရဲ့ trend မျိုးကိုကျွန်တော်သိချင်ဆွဲရပေါ့နော်ဒီခါကျွန်တော်သုံးမဲ့နော် data set မျိုးရော credit card ဆိုရဒီ data set မျိုးကိုကျွန်တော်သုံးပါတယ်နော် credit card data set မှာကျွန်တော်တို့ဆွဲမဲ့အကြောင်းဟာတော့ကျွန်တော်တို့month ဆိုရအလားချင်းစီပေါ့နော် trend ဆိုရကျွန်တော်တလားချင်းစီပေါ့နော်အလားချင်းစီကိုကျွန်တော်ရဲ့ amount of spend ကို according to gender ကွာမှာမကွာမှာသိချင်တယ်ပေါ့နော်ဒါမျိုးကျွန်တော်ဆွဲမယ်အဲ့တော့ကျွန်တော်ရဲ့ chart builder မှာကျွန်တော်တို့ line graph ကိုဆွဲမယ် line graph မှာကျွန်တော်တလားချင်းစီဆွဲမှာဖြစ်တဲ့အတွက် trend ကိုသိချင်တယ်တလားချင်းစီဆွဲမှာဖြစ်တဲ့အတွက် month ကိုထည့်လိုက်တယ်ပေါ့နော်ပြီးရင်ဘာကိုchange ပါလဲဆိုတော့ amount of spend ကို change တာအဲ့ amount of spend ကို mean value တွက်မှာပေါ့နော်ကျွန်တော် mean value ကျွန်တော်တွက်မယ်နော်ဒီ real value မယူဘူး mean value ယူမယ်နော်ပြီးရင်ကျွန်တော် according to gender နော်ကွာမှာမကွာမှာသိချင်တယ်ဆိုပြီးတော့ကျွန်တော်ဆွဲလိုက်မယ်ပေါ့နော်ဆွဲလိုက်လို့ရှိရင်ကျွန်တော်တို့ဟိုမှာဘယ်လို graph မျိုးထွက်လဲဆိုလို့ရှိရင်ကျွန်တော်တို့ဒါမျိုးကြီးထွက်လာဆိုတော့ဒါနော်3ည2 V6 စဖြင့်ပေါ့နော်ဒီမှာတကယ်တော့3ညစလို့ဆိုမဟုတ်သေးဘူးတကယ်တစ်ကစနော်ဒါကျွန်တော်လာပြီကျွန်တော်ဒီမှာအားလို့ရတယ်ဆိုပြောင်းလို့ရတယ်ပေါ့ကျွန်တော်3ညမစအောင် minimum 1ကစမယ်ပြီးရင်ကျွန်တော်အလားချင်းလေးကျွန်တော် increase လုပ်မယ်ပေါ့နော်ဆိုတော့ပေးလိုက်လို့ရှိရင်ကျွန်တော်တို့ဘာရအလားချင်းစီမှ January February နော် March April စပြီး12လတိတိနော်ယောက်ျားလေးနဲ့မိန်းကလေးရဲ့အသုံးစရိတ်ပေါ့နော်တုံးစရိတ်မှာဆိုရင်အမှကြည့် April မှာတော့ယောက်ျားလေးပို့တုံးတယ်မိန်းကလေးထက်နော်ဆိုတော့ဒီမှာ July မှာပို့တုံးတယ်ပေါ့ကျန်တဲ့ဘာအရာတော့ကျွန်တော်ကဘာလဲဆိုတော့မိန်းကလေးကပို့တုံးတဲ့အနေထားမှာဒါမဲ့နော်ဤပါနော်အဲ့တော့3လလေးရှိရပေါ့မိန်းကလေးပို့တုံးတယ်ပေါ့နော်စပြင်ကျွန်တော်ကexplore a trend with the two discrete and one continuous variable ကျွန်တော်တို့ဒီလိုဆွဲလို့ရပါတယ်เนาะဆိုတော့ဒါပြန်ပြီးတော့ခြုံပြောရရင်ဟာ interaction တွေသိချင်ကျွန်တော် multiple line graph ဆွဲလို့ရတယ်တခါ two continuous နဲ့ one category နဲ့သိချင်ဆွဲလို့ရတယ်ဒါမှမဟုတ် trend ကိုကျွန်တော်ကเนาะသိချင် line graph ဆွဲလို့ရပါတယ်เนาะဆိုတော့အားလုံး